အားလုံးပဲမင်္ဂလာပါ MCI Online Training ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ခုလေ့လာနေရတာကတော့ Microsoft Office 365ရဲ့သင်ခန်းစာတွေထဲက Microsoft Teams ဆိုတဲ့ software အကြောင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေ့သင်မယ့်သင်ခန်းစာက Microsoft Teams ထဲမှာကျွန်တော်တို့ Team Group တွေဘယ်လိုဖွဲ့လဲဆိုတဲ့အကြောင်းပေါ့နော် Team Group တွေဘယ်လိုဖွဲ့လဲနောက်တစ်ခုကကျွန်တော်အဲ့ Team Group တွေထဲမှာ member တွေဘယ်လိုအပ်လဲ member တွေဘယ်လိုပြန်ထုတ်လဲဆို management ပေါ့ manage လုပ်တာပေါ့နော် member တွေကို manage ဘယ်လိုလုပ်လဲဆိုတဲ့အပိုင်းတွေကိုကျွန်တော်ပြသွားမှာဖြစ်ပါတယ် Okay The Team Group ဆိုတာဘာလဲအရင်ဆုံးကျွန်တော်တို့ပြောကြည့်အောင် Team Group ဆိုတာကကျွန်တော်တို့ရှေ့မှာပြောခဲ့တဲ့ရှေ့သင်ခန်းစာမှာပြောခဲ့တဲ့ Chat Group နဲ့မတူပါဘူးအဲ့တော့ Chat Group ကကျွန်တော်တို့ဒီ Messenger မှာ Group Chat လုပ်တယ် Viber မှာ Group Chat လုပ်တယ်အဲ့ဒီသဘောတရားလောက်ပဲကျွန်တော်တို့ Chat လုပ်ဖို့အတွက်လောက်ပဲ Group ဖွဲ့ရပါတော့ Team Group ကကြတော့ကျွန်တော်တို့က Team Group ကကြတော့ကျွန်တော် team တစ်ခုလိုက်ကြည့်ပေါ့နော်ဥပမာကျွန်တော် company တွေမှာဆို HR ဆို HR department တစ်ခုလိုက်ကြည့်ကျွန်တော်တို့ team group ဖွဲ့ရတယ်ဖွဲ့လိုက်တယ်ဖွဲ့ပြီးတော့ကျွန်တော်တို့က meeting ထိုင်မယ်ဆိုလဲအဲ့ team group တွေကနေ meeting ထိုင်တယ်နောက်က file sharing လုပ်တယ်ဆိုလဲ HR ဆို HR file တီးတန့် share တာပေါ့နော်အဲ့တော့ share ရဆိုလို့ရှိရင်လည်းကျွန်တော်တို့ team group တွေကနေ HR ဆို HR file တွေကို share ကြတယ် admin ဆို admin file တွေကို share ကြတယ်နောက်တစ်ခါကျွန်တော်တို့က collaboration လုပ်ဖို့အတွက်လိုတယ်ဥပမာ HR ထဲမှာထားပါတော့ file တစ် file ရှိတယ် exact file တစ် file အဲ့ file ကို HR ဝန်ထမ်းတွေသာလင်း edit လုပ်ခွင့်ရှိတယ်အဲ့အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ team group မဖွဲ့ထားဘူး chat group နဲ့သွားနေရဆိုရင်အဆင်မပြေဘူးအဲ့တော့ကျွန်တော်တို့က team group ကိုအပြင်မှာဆိုရင်ကျွန်တော်အဲ့လိုမျိုးပုံစံလေးလုပ်ပြီးတော့တုံးရပါတယ်အဲ့တော့ team group ဖွဲ့ထားတဲ့အပြင်အကျိုးကျေးဇူးကဘာရမလဲဆိုတော့နံပါတ်1သက်ဆိုင်ရာ department လိုက် department လိုက်ကျွန်တော်တို့ group လေးတွေဖြစ်နေမယ်တတိတန်လေးတွေဖြစ်မယ်နောက်နံပါတ်2ကကျွန်တော်တို့ကထဲထဲမှာကျွန်တော်တို့သက်ဆိုင်ရာ department နဲ့သက်ဆိုင်တဲ့ file ပဲ sharing လုပ်တာတို့ပြီးတော့နောက်ကdepartment နဲ့ဆိုင်တဲ့စကားတွေပေါ့နော်စကားတွေပြောမယ်ဆိုရင်ဒီ team group ထဲမှာပဲပြောလို့ရတယ်လွတ်လွတ်လပ်လပ်ပြောလို့ရတယ်ပေါ့နော်ဒီ team ဟိုပေါ့ team group နဲ့ဒီ HR ဆို HR team နဲ့မှာ HR စကားတွေပြောကြပေါ့ IT ဆို IT team နဲ့မှာ IT သမားတွေလွတ်လွတ်လပ်လပ်စကားပြောကြပေါ့ဒီလိုမျိုးပုံစံမျိုးဖြစ်ပါတယ်နောက်နံပါတ်3ချက်ကအားသာချက်ကကျွန်တော်ဒီ file to file ကို collaboration လုပ်တဲ့အခါမှာအတူတကပူးပေါင်းလှုပ်ဆောင်လို့ရတယ်အဲ့တော့ meeting ထိုင်လို့ရတယ်ကျွန်တော်တို့ chat လုပ်လို့ရတယ် file sharing လုပ်လို့ရတယ် collaboration လုပ်လို့ရတယ်အားလုံးအချက်လေးချက်ပေါ့အဲ့တော့ဒီထက်မကတော့တခြား feature တွေလည်းအများကြီးရှိပါတယ် team group လုပ်ထားခြင်းအပြင်ပေါ့အဲ့တော့ကျွန်တော်တို့အပြင်မှာဆိုရင်ဘာဖြစ်ဖို့လိုလဲဆိုတော့တက်ဆိုင်ရာ department လိုက် department လိုက်ကိုကျွန်တော်တို့ team group လေးတွေဖွဲ့ထားပြီးဖို့လိုပါတယ်ဖွဲ့ထားလို့ဖွဲ့ထားဖို့လိုပါတယ်အဲ့တော့ဟုတ်ပြီဒါဆိုကျွန်တော်တို့ team group ဘယ်လိုဖွဲ့လဲနောက်ကကျွန်တော်တို့ team group ထဲမှာ member တွေရှိရဆိုရင်အဲ့ member တွေကိုဘယ်လို manage လုပ်လို့ရလဲဆိုတာလေးတွေကျွန်တော်ဒီကနေပြောသွားမှာဖြစ်ပါတယ် okay စားလိုက်အောင်ဗျာအဲ့တော့အခုကျွန်တော်ကဒီမှာကျွန်တော် Office 365 tray ကိုကျွန်တော် share to ဆိုတဲ့ account ပေါ့နော် share to @mci e-learning on microsoft.com ဆိုတဲ့ account နဲ့ကျွန်တော် login ဝင်ထားပါတယ်ဝင်ထားတယ်ပြီးတော့ကျွန်တော် team ဆိုတဲ့ software လေးတွေကိုသွားလိုက်တယ်ဆိုလို့ရှိရင်ဒီ page ကျလာမယ်ကျွန်တော် software နဲ့သုံးတာမဟုတ်တဲ့အတွက်ကြောင့် web UI ကနေသွားမယ်ဆိုတော့ဒါလေးကိုနှိပ်လိုက်တော့ကျွန်တော်ဒီမှာဒါလေးပို့မယ်ပေါ့နော် okay အဲ့တော့ဒီရှိမှာကျွန်တော် chat တင်ခန်းစာမှာတင်ခဲ့တဲ့ဘော့နဲ့ကျွန်တော်နဲ့ chat ထားတဲ့ဟာလေးတွေရှိမယ်နောက်ခါကျွန်တော်အခုဒီနေ့ team group ဖွဲ့မယ်ဆိုတော့ကျွန်တော်ဒီ chat က team နဲ့ကလာလိုက်မယ်အဲ့တော့ဒီပုံစံလေးမြင်ရမယ်အခုတော့ကျွန်တော်မှာ team group တစ်ခုမှမရှိသေးတာဖြစ်တဲ့ကြောင့်ဘာမှမပြသေးဘူးကိုယ်ကစပြီးတော့ group တစ်ခုစတည်ဆောင်မယ်ဆိုရင်ကျွန်တော် create team ဆိုတာနေသွားပါတယ်အဲသူများလုပ်ထားတဲ့ team group တွေကို join မယ်ဆိုရင်ကျွန်တော်တို့ဒီမှာ join code ပေါ့နော်အဲ team ရဲ့အဲ့ create လုပ်လိုက်ပြီဆိုကျွန်တော်သူများတွေလာ join လို့ရအောင် code ထုတ်လို့ရတယ်အဲ့ code လေးကိုကျွန်တော်တနည်းနည်းတော့တောင်းရမှာပေါ့ကိုကအေရှာ group ရဲ့ဝင်ရင်ဆို Asia group ရဲ့ team code ကိုကျွန်တော်တို့ဒီထဲမှာရိုက်ထည့်ပြီးတော့ join လုပ်လို့ရပါတယ် okay ဒါလေးတွေကျွန်တော်နောက်သင်ခန်းစာမှာပြန်ပေးသွားမယ်အခုလောဆယ်ကျွန်တော် team group တစ်ခုကလေးတီးစောင့်မလဲပေါ့အဲ့တော့စသချင်းစောင့်မယ်ဆိုကျွန်တော်တို့ကဒီကနေ create team စာကိုနေရပါတယ်အဲ့တော့ software မှာလည်းဒီပုံစံနဲ့ပါပဲအဲ့တော့ကျွန်တော်ရှေ့မှာကျွန်တော် share to နှစ်ယောက်နဲ့ check ထားတာရှိမယ် check group လေးတွေဖွဲ့ထားတာရှိမယ်အဲ့တော့နောက်တစ်ခါကျွန်တော်ဒီမှာ team group တွေကိုသွားလိုက်မယ် team group တွေကိုသွားလိုက်မယ်ဆိုတော့ကျွန်တော်မှဘာမှမရှိဘူးအဲ့တော့ဒီမှာ MCI ဆိုတဲ့ team တစ်ခုကျွန်တော်တို့စမ်းလုပ်ထားဘူးတဲ့ဟာလေးရှေ့မှာလုပ်ထားဘူးတဲ့ဟာလေးရှိကောင်းရှိမယ်အဲ့ဒါကို join နေတယ်ဆိုဒီမှာ join team နဲ့နှိပ်လိုက်လို့မယ်ပေါ့နော်ဒါ publish group ဖြစ်တဲ့အတွက်ကြောင့်ကုတ်မလိုပဲနဲ့ join ကိုရှာတယ် okay ဒါဆို publish group တွေ private group တွေအကြောင်းကိုကျွန်တော် team group လို့ရင်းနဲ့ပြောမယ်ပြောချင်တာက software မှာဆိုလဲကျွန်တော်တို့ဒီ team နဲ့ကိုလာလိုက်ရင် create team ဆိုတာမျိုးရှိပါတယ်ဆိုတော့ပြောချင်တာပါ okay ဒါဆိုကျွန်တော်ဒီ browser ကနေလုပ်လိုက်တော့အဲ့တော့ကျွန်တော်အခု share to ဆိုတဲ့ account နဲ့ login ဝင်ထားတယ် team name ကိုရောက်နေပြီ team name မှာကျွန်တော်တို့ဒီ team ဆိုတဲ့ detail ကိုလာပါလာပြီးရင်ကျွန်တော်ဒီမှာ create team စာလေးကိုတစ်ချက်နှိပ်ပေးပါဒါ team group ဖွဲ့ဖို့အတွက်ပထမဆုံးလုပ်ရတဲ့
step ဖြစ်ပါတယ် okay ဒါဆို create team ကိုနှိပ်လိုက်နှိပ်လိုက်လို့ရှင်သူက build a team from scratch အဲ့ဒီပုံစံဟိုဒီပုံမှန် flow အတိုင်းပဲကျွန်တော်တို့ဒီ team group တစ်ခုကို create လုပ်သွားမှာဒါမှမဟုတ်ရှိပြီးသားဟာပုံမှန်ပဲလုပ်သွားမှာလာပေါ့နော်အခုကကျွန်တော်တို့ကဘာမှမရှိသေးတာဖြစ်တဲ့အကြောင်း build a team from scratch ဆိုတဲ့ဟာလေးနဲ့သွားမယ် okay အဲ့ဒါလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ private ရဲ့ publisher organized wipe ဆိုတာရှိပါတယ် org wipe ဆိုတာရှိတယ်အဲ့ဒီတော့ကဘာလဲဆိုလို့ရှိရင် private ကကြတော့ကိုထည့်တဲ့သူတွေဒါလင်းဒီ group တွေကိုဝင်ခွင့်ရှိတယ်တခြားလူတွေဝင် join လို့မရဘူးအဲ့ဒါကိုကျွန်တော်တို့က private group လို့ခေါ်တယ်အဲ့တော့ publish ကကြတော့ကျွန်တော်တို့ဒီဟိုပေါ့နော် company ထဲမှာရှိတဲ့သူတွေအကုန်လုံးကမြည်သူမဆိုဝင် join လို့ရတယ်ဒါပေမဲ့တခြား company ကရှိတဲ့သူတွေတော့ဝင် join လို့မရဘူးပြောချင်တာကကျွန်တော်တို့ company ကထားပါတော့နော် MCI e-learninge-learning ဆိုတဲ့ company ကျွန်တော်တို့ရဲ့နာမည်ရဲ့အနောက်မှာ ad ဆိုပြီးပါပါနေတဲ့နာမည်ပေါ့အော်ဒါကကျွန်တော်တို့ရဲ့ company အော်ဒီ company ရဲ့နာမည်တူတဲ့သူတွေအကုန်လုံးကဝင် join လို့ရတယ်ဒီ publish group လောက်ထားရင် private ဆိုရင်အဲ့လူတွေလည်းဝင် join လို့မရဘူးကျွန်တော်ကိုယ်တိုင်ထည့်တဲ့သူဒါလင်းကျွန်တော်တို့ထည့်ထားတဲ့သူတွေဒါလင်းဝင်လို့ရတယ်ဥပမာကျွန်တော်ကဒီ company မှာဝင်နေအယောက်50ရှိတယ်ဆိုတော့ကျွန်တော်က4ယောက်ပဲထည့်ထားရဲဆိုလို့ရှိရင်ဒီ private group တွေကို4ယောက်ပဲ access လုပ်လို့ရတယ်တခြားသူတွေဝင်လာလို့မရဘူးအဲ့တော့ public ဆိုလို့ရှိရင်ကိုယ့် company ထဲရသူတွေညီသူမဆိုဝင် join လို့ရတယ်ဒါဆိုရင်ဒါ publish အဲ့တော့ခုနကတော့ကျွန်တော် software မှာပေါ်နေတဲ့ public ဆိုတဲ့ group လေးတစ်ခုရှိတယ်ဒါဆိုရင်ကျွန်တော်ကကိုယ့် company ထဲကသူပဲဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာကျွန်တော် join team နေလိုက်တာနဲ့အဲ့ group ကိုကျွန်တော်ရောက်သွားမယ်ပေါ့နော်နောက်တစ်ခုက organize wipe ဆာကဒီဟာနဲ့ကျွန်တော်တို့ group ဆောင်းလိုက်လို့ရှိရင်member တကူတကကျွန်တော်တို့ထည့်ပေးကြမလို့ဒီ MCI e-learning ဆိုတဲ့ company ထဲမှာရှိသမျှသူတွေအကုန်လုံးဒီထဲ auto join ပြီးသားဆိုတော့ company တခုလုံးကြီးစာအဲ့ဒါမျိုးယူကျွန်တော်တို့က org wipe လို့ခေါ်ပါတယ်အဲ့တော့ဒီ group တော့မျိုးရှိပါတယ်အဲ့တော့ကျွန်တော်ကအခုလုပ်ပြမှာက private group လုပ်ပြမယ်အပြင်မှာလည်းကျွန်တော်တို့သုံးတာ HR တို့ IT တို့ဘာတို့ညာတို့ခွဲတယ်ဆိုရင်လည်း private group နဲ့ပဲလုပ်ကြပါတယ် organize wipe တခုလုပ်ထားတယ်ပြီးတော့ကျွန်တော်တို့ private လုပ်ထားတယ်ပေါ့နော်ဒါတော့မှပဲ organize wipe ကိုကျွန်တော်တိတ်မသုံးဘူးအပြင်မှာဘာလို့လဲဆိုတော့ကိုယ့် company ကိုလာတဲ့ဧည့်သည်တွေရှိကောင်းရှိမယ်အဲ့ဧည့်သည်တွေကဥပမာတစ်ပတ်လောက်အလုပ်လာလို့ရင်လုပ်မယ်နေရနေပြီးတော့အဲ့လူတွေတော့ကိုကျွန်တော်တို့ကဒီ MCI e-learning ဆိုတဲ့ account လေးတွေစောက်ပေးရတယ်ပေါ့နော်အဲ့တော့စောက်ပေးလိုက်တယ်ဆိုလို့ရှိရင်ဒီ organize wipe နဲ့လုပ်ရင်အဲ့ဒီသူတွေကလည်းဝင် join နေလို့ရတယ်ပြီးရင်သူတို့ကထွက်သွားပြန်သွားကြတယ်ပေါ့နော်အဲ့တော့အကောင်းဆုံးကတော့ publish group နဲ့လုပ်မယ် publish group နဲ့လုပ်ပြီးတော့ကိုဒီကျွန်တော်တို့ဒီ organization နဲ့ကလူတွေပဲရလုပ်အသုံးရမယ်ပေါ့နော်အဲ့တော့ဧည့်သည်တွေဘာတွေအတွက်ဝင် join လို့မရဘူးပေါ့နော် publish ကကြတော့ okay အဲ့တော့အခုကျွန်တော်က private group လုပ်ပြမယ် HR ဆို HR private ID ဆို ID private ဒါမျိုးလေးကိုကျွန်တော်လုပ်ကြတာပေါ့နော်အပြင်မှာဆို okay ဒါဆိုကျွန်တော်ဒီညမှာ private ဆိုတာလေးကိုရွှေ့လိုက်မယ် group ရဲ့ name ပေးပါတယ် group ရဲ့ name တောင်းပါတယ်အဲ့တော့ group name ကကျွန်တော်အရင်ဆုံး HR ဆိုပြီးကျွန်တော်ပေးလိုက်မယ်ပေါ့နော်အဲ့တော့ description ကကြိုက်တာရေးလို့ရပါတယ် for HR DEP လို့ကျွန်တော်ရေးလိုက်မယ် HR department အတွက်ပေါ့နော် okay အဲ့တော့ create လုပ်လိုက်မယ် create ဆိုတာလေးကိုနှိပ်လိုက်တာနဲ့ကျွန်တော် create team ဆို nightfox ဆိုပြီးပေါ်လာတယ်ပြီးလို့ရှိရင်ကျွန်တော်တို့ member တွေ add ပေးဖို့နေရာကိုရောက်လာတယ်ဒါဆို group တစ်ခုတော့ဖြစ်သွားပြီဒီဘက်ပေးလေးမှာ HR လို့ပေါ်နေပြီဒါပေမဲ့ကျွန်တော်တို့ကဒီထဲမှာဘယ်သူမှမရှိသေးဘူးကျွန်တော်တယောက်ပဲရှိသေးရရှားသူတယောက်ပဲရှိသေးရပေါ့အဲ့တော့ကျွန်တော်က HR group ထဲမှာဘယ်သူတွေပါမလဲ okay ဒါဆိုကျွန်တော် HR group ထဲမှာမမပါမယ်မမလို့ရလိုက်ရင်ကျွန်တော်တို့ဒီ organization ထဲမှာရှိတဲ့မမ account ကလာပေါ်မယ်ပေါ့အဲ့ဆိုတစ်ချက်နှိပ်လိုက်ပြီးရင်နောက်တစ်ခုကကျွန်တော်တို့စု sorry okay စု account ရှိမယ်နောက်တစ်ခုကကျွန်တော်တို့ပရှိမယ်ပေါ့နော်ပပအကောင့်ရှိမှာ okay ဒီ3ယောက်ပဲတော်ပြီကျွန်တော်ဒီမှာ group တစ်ခုဖွဲ့လိုက်ပြီပြီးရတယ်ကျွန်တော်တို့ add လို့နှိပ်လိုက်တာ ਨੇ ဒီ3ယောက်ကကျွန်တော်ဝင်လာမယ်ဝင်လာတဲ့အခါမှာဒီဘက်ဘေးလေးဒီမှာ member ਨੇ ပေါ်နေတယ်အဲ့တော့ member ဆိုတာကဘာလဲဆိုတော့ဒီ group ထဲမှာ member ဝင်နေတော့ဖြစ်တယ်ဒါပေမဲ့ဒီ group ਨੇ ပတ်သက်ပြီးတော့ manage ဘာမှလုပ်ခွင့်မရှိဘူးအဲ့ဒါဒါကိုကျွန်တော်တို့က member လို့ခေါ်တယ်အဲ့တော့ member ကနေပြီးတော့ owner တွေဘာတွေထားခြင်းနဲ့ထားရဥပမာပပကို owner လို့ကျွန်တော်ပေးလိုက်ရင်ဘာဖြစ်သွားမလဲဆိုတော့ပပကဒီ group ရဲ့ကျွန်တော်နဲ့အတူတူသူလည်း owner ကျွန်တော်လည်း owner ဖြစ်သွားတယ်အဲ့တော့ owner ဖြစ်ရင်ဘာဖြစ်လဲဆိုတော့ဒီ group ထဲမှာရှိတဲ့ member တွေကိုကျွန်တော်တို့ကထုတ်ချင်လဲထုတ်လို့ရတယ်နောက်ထပ်အစ်စ် member တွေထည့်ထည့်ချင်လဲထည့်လို့ရတယ်ဒါဆို owner နဲ့ member ရဲ့ quota ချက်ဖြစ်ပါတယ်အဲ့တော့ဒီညမှာကျွန်တော် member ပဲထားလိုက်မယ် okay ပြီးသွားပြီဆိုရင်ကျွန်တော် close လုပ်လိုက်တော့ဒါဆိုရင်ကျွန်တော်တို့ team
group တစ်ခုရပါပြီအဲ့တော့ HR ဆိုတဲ့ group တစ်ခုရပြီပေါ့နော်အဲ့တော့ဒီ HR ဆိုတဲ့ဒီ team group ထဲမှာအောက်မှာကျွန်တော် general ဆိုတာလေးပေါ်နေတယ် general ဆိုတာကကျွန်တော်ဒီ team group ထဲမှာရှိတဲ့သူတွေအကုန်လုံးပုံသုံးလို့ရတဲ့ channel တစ်ခုပေါ့နော်နေရာလေးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ channel ထဲမှာ high လို့ရိုက်လိုက်တာ ਨੇ အဲ့ဒီခုနကလူတွေ3ယောက်ဆိုရင်3ယောက်4ယောက်ဆိုရင်4ယောက်အဲ့ထက်ကိုသွားပြီးတော့ကျွန်တော်တို့သွားပေါ်ပါတယ်အဲ့ဒါဒီထဲမှာကျွန်တော်ရိုက်သမျှဟာတွေ channel ထဲမှာရိုက်သမျှဟာတွေအကုန်လုံးကဒီ group HR group ထဲမှာရှိတဲ့ user တွေအကုန်လုံးအစီကိုရောက်ပါတယ်အဲ့တော့ file တွေပါတယ်နောက်ပိုင်း attach တွဲတယ်ဆိုလဲအဲ့ attach တွဲတဲ့ file တွေကဒီ general လဲဆိုလို့ရှိရင် group ထဲမှာရှိတဲ့သူတွေအကုန်လုံးစီကိုရောက်ပါတယ် okay ဒါဆိုရင်ကျွန်တော်နောက်ထပ်တစ်ခုထပ်ပြောစရာရှိပါတယ်အဲ့ဒါကတော့ group ကို manage ပြန်လုပ်တာကိုက group တစ်ခုစောင့်လိုက်တယ်ပြီးရတယ်ကျွန်တော်တို့ member အစ်စ်တွေထပ်ထည့်ခြင်းနဲ့ဒီ group တွေကိုတော့မဟုတ်ဒီထဲမှာရှိတဲ့ member တွေကိုပြန် short ခြင်းနဲ့အစားပြန်အဲ့လိုမျိုးတွေလုပ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ group ကို manage လုပ်ရပါတယ် manage လုပ်ဖို့အတွက်ကဒီ group ရဲ့ဒီဘက်ဘေးမှာ option လို့ခေါ်တဲ့ asset ကလေး30ရှိပါတယ်အဲ့တော့ asset ကလေး30ကိုနှိပ်လိုက်လို့ရှိရင်ကျွန်တော် manage team ဆိုတာရှိပါတယ်အဲ့တော့ဒီ manage team နဲ့ကိုသွားလိုက်ပါသွားလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ member ဆိုတဲ့ tab ရှိတယ် pending request ရှိတယ် channel ရှိတယ် setting ရှိတယ် analyze state ရှိတယ်ပြီးတော့နောက်က application ရှိတယ်ပေါ့နော်အဲ့တော့ member ဆိုတဲ့ tab ကအရေးကြီးပါတယ်အဲ့တော့ member ဆိုတဲ့ tab မှာ owner ရဲ့ member and cashier ဆိုပြီးတော့နှစ်မျိုးရှိတယ် owner ရဲ့အောက်မှာကျွန်တော်ဒီ group ရဲ့ permission ရရှာသူအဲ့တော့ရှာသူကနေပြီးတော့မှကျွန်တော်တို့ဒီ group ဖွဲ့ထားတယ်ဘယ် member တွေပါလဲဆိုတော့ဒါလေးကိုဖြည့်ချလိုက်လို့ရှိရင်စုပါတယ်ပပပါတယ်မမပါတယ်ပေါ့နော် okay အဲ့တော့ဒီနေရာမှာကျွန်တော်ကထားပါတော့ပပကိုကျွန်တော်က owner ဖြစ်ပေးခြင်းနဲ့ဆိုရင်ဒီ member ဆိုတဲ့နေရာလေးမှာ owner လို့ပြောင်းလိုက်ရင်ပါပါကကျွန်တော်နဲ့အတူတူ owner ဖြစ်သွားတယ်အဲ့တော့ owner ဖြစ်ရင်ဘာလုပ်လို့ရပြီလဲဆိုတော့ဒီ group ထဲမှာရှိတဲ့ user တွေကိုထုတ်တာတို့ဖြတ်တာတို့အဲ့ဒါလေးတွေလုပ်လို့ရတယ်ပေါ့နော် okay ဒါဆိုကျွန်တော်ဒီနေရာမှာ member ပြန်ထားလိုက်အဲ့ဆိုပါပါက member ပြန်ဖြစ်သွား okay ဒါဆိုဒီပါပါကိုကျွန်တော်ထုတ်ချင်တယ်ဆိုရင်ဒီမှာချက်ချေကလေးနဲ့ remove ပါပါဆိုပြီးတော့ဖြတ်လိုက်လို့ရတယ်ဒါဆိုရင်ပါပါဒီ group ထဲကနေမရှိတော့ဘူးအဲ့ဆိုကျွန်တော်ဒီ group ထဲမှာ channel ထဲမှာပြောသမျှစကားတွေအကုန်လုံးကိုပါပါကမြင်ရတော့ okay နောက်က member အစ်စ်ထည့်ထည့်ခြင်းလေဆိုဒီနေရာမှာကျွန်တော် add member အဲ့နေရာမှာကျွန်တော်အောင်အောင်ကိုထည့်ခြင်းလေဆိုရင်အောင်အောင် okay ဒီမှာအောင်အောင်ဆိုတဲ့တယောက်ရှိတယ်အောင်အောင်ယူပြီးတော့ add လုပ်လိုက်တယ်ပြီးရင် member လား owner လားဒီမှာတစ်ခါလေးယူပြီးရင် close လုပ်လိုက်ဒါဆိုရင်အောင်အောင်လေးရောက်လာတယ်ဒါဆိုရင်ကျွန်တော်တို့ကHR ဆိုတဲ့ team group တစ်ခုဖန်နေတာဖြစ်ပါတယ်ပြီးတော့ကျွန်တော် member တွေကိုဘယ်လိုထုတ်လဲ member တွေကိုဘယ်လိုထည့်လဲပြီးတော့YoYo member နဲ့ owner နဲ့ပါကွာလဲ YoYo member ကို owner ပြောင်းခြင်းရင်ဘယ်လိုပြောင်းလဲဆိုတာလေးတွေကျွန်တော်ဒီမှာလုပ်ပြသွားတာဖြစ်ပါတယ်အဲ့တော့ကျန်တဲ့အပိုင်းလေးတွေရှိတယ်ကျွန်တော်တို့ကတကယ်အခုက private group ဖြစ်နေတယ်ပေါ့နော်ကျွန်တော်တို့ private group အဲ့တော့ publish group တွေပါလေဆိုဒီနေရာမှာကျွန်တော်တို့ pending request ဆိုတာကကျွန်တော်တို့ group ကိုတစုံတစ်ယောက်ကလာ join နေဆိုရင်ဒီနေရာမှာဘယ်သူကတော့လာ join နေပါပြီလက်ခံမလားမလက်ခံဘူးလားဆိုတာမျိုး Facebook group တွေလိုမျိုးပေါ့နော်ဒါလေးတွေကျွန်တော်တို့ဒီမှာလာပေါ်ပါတယ် pending ဆိုတာက group တစ်ခုလာ join နေဆိုရင်စောင့်နေရတဲ့အချိန်ပေါ့သူကကျွန်တော်တို့ accept လုပ်မယ်မလုပ်ဘူးဆိုတာကိုသူကစောင့်နေရတာအဲ့လိုမျိုးကျွန်တော်တို့က pending လို့ခေါ်ပါတယ်နောက်က channel channel အကြောင်းကိုကျွန်တော်နောက်သင်ခန်းစာမှာပြောပြမယ်အခုလောဆယ်တော့ channel ဆိုတာခဏထားလိုက်မယ်ပြီးရင်ကျွန်တော်တို့ setting လေး group setting လေးတွေနည်းနည်းပါပြင်ရင်ပြင်လို့ရတယ်ဒီမှာ HR လို့ပေါ်နေတဲ့နေရာလေးမှာပုံနေပါရင်ပြောင်းခြင်း team picture တွေမှာလာပြောင်းလို့ရတယ် change picture နဲ့ပြီးတော့ member တွေအတွက် permission တွေကျွန်တော်တို့ဒီမှာ type star လေးတွေဖတ်ပြီးလုပ်ကြည့်လို့ရပါတယ်ဒါကတော့ administrator level ပိုင်းဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါကိုတဲ့မပြောတော့ပါဘူးဒီမှာကျွန်တော်တို့နည်းနည်းစာလေးဖတ်ပြီးလိုက်လုပ်ကြည့်ရင်အောင်ရနိုင်တဲ့အနေအထားလေးဖြစ်ပါတယ်ဒါကဟို administrator တွေဒါလည်းလုပ်ခွင့်ရှိတယ်ပေါ့နော် UU user တွေအနေနဲ့ကလုပ်လို့မရပါဘူး okay ဒီတန်းကအဲ့ user level ဆိုတော့ကျွန်တော်ဒါတွေမပြောတော့ဘူးအဲနောက်ကကျွန်တော်တို့တုံးလို့ရတဲ့ application တွေကဒါတွေရှိတယ်ပေါ့ okay ဒါက team group တစ်ခုကိုကျွန်တော်တို့ manage လုပ်တာပါအဲ့တော့အဲ့တော့ team group ကို manage လုပ်ချင်တယ်ဆိုရင်ဒီအဆက်ကလေး၃ဆက်ကနေ manage team ဆိုတာကိုသွားရပါတယ်။ Okay general ဆိုတဲ့ channel လေးထဲမှာကျွန်တော်တို့ပြောသမျှအရာတွေအကုန်လုံးကဒီ group ထဲမှာရှိသမျှသူတွေအကုန်လုံးစီကို affected ဖြစ်ပါတယ်။ Okay အဲ့တော့နောက်သင်ခန်းစာမှာဒီ channel တွေဘယ်လိုထပ်ဆောင်မလဲပြီးတော့နောက်ကကျွန်တော် file တွေဘယ်လို share မလဲ search menu ပေါ်နောက်ထပ်ကျန်တဲ့သင်ခန်းစာတွေရှိပါသေးတယ်။အော်ဒီသင်ခန်းစာလေးကိုနားလည်လောက်တယ်လို့ကျွန်တော်ယူဆပါတယ်နားမလည်လို့ရှိရင်လည်းဒီ video file ရဲ့အောက်မှာ comment မှန်းငင်နိုင်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ဒီ video file လေးကိုဒီနေရာမှာပဲ share နားလိုက်ပါမယ်ခင်ဗျာ